နောင်တောင်ကျေးရွာမှာမြမစစ်တပ်နဲ့တအားသမတော်တို့တိုက်ပွဲဖြစ်ပွားတဲ့တဲ့ရင်ကိုတင်ဆက်သွားပါမယ်။တအားမြင့်နဲ့တမဟာငါစစ်တပ်မူဆယ်မြို့နယ်နောင်တောင်ကျေးရွာမှာမြမစစ်တပ်နဲ့တအားသမတော်တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားရမှာနောင်တောင်ကျေးရွာတွင်ခေတ္တခဏဝင်ရောက်နားခိုနေတဲ့တအားသမတော်တပ်သားချို့ကိုဇူလိုင်လ12ရက်နေ့နံနက်ပိုင်း09:40ချိန်မှာမြမစစ်တပ်တမကူက
နက်နက်ပိုင်း 10:40 မှ 17:00 မိနစ် 20 ခန့်တိုက်ပွဲဖြစ်ပွားပြီးနောက်အာသက်မတော်ဘက်မှတပ်ဖွဲ့ဝင်တို့အသက်ပေးလှူခဲ့ရပါတယ်။ဇူလိုင်လအတွင်းမြမစစ်တပ်နဲ့အာသက်မတော်တို့မိုင်းငေါ့မြို့နယ်တွင်တစ်ကြိမ်မူဆယ်မြို့နယ်တွင်တစ်ကြိမ်စုစုပေါင်းတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပြီးဖြစ်ပါတယ်။